Okay, the general samaga, the purchasing bango detail to a payment. So purchasing my masu, purchase request or an agent sare. In Dudiaga Jaro purchase order, that Diagaro currency, Sarota general purchase invoice. Pero the ledger masu, the purchase request operation only be, to a single limited store limited. So purchase orders when like to need to have operating mind only be, the stock or limited. Pay and she actually limited. Pay and is a team as in currency and is a tea. Currency so in stock store new PC when not stock value that one. A purchase invoice point at Chema so in all general achieve it. Dalia, Quavia, etc. The name are purchase order 20 and is up. So purchase order ma 20 into a check at the Away don't good on top of me. The Lucy Garni general mamma, baby see mamma. Penakuma Dalio, general one wrong payment, never take a supplier, maintain supplier. So supplier did the out the summons, never bought on the machine, new Tajiniama, general ABC supplier. So never general point mame being safe low. The supplier dissolve without using to the step general PC dissolve. Start dissolve, start time machine, maintain stock item. Maintain store item name at the summers in Yahweh boson down much new better planet. Item go general this summer. A-001 item at the coupon. No? A stock 1. Being stock group the UMN. Rodinia must do stock group got Jaro go where may PC, Pianyama PC, general income type day, cost of goods type the quite happy or the group be quite up here. Over ma ABC product la DEF product la bona dimension of furniture product accessory do lighting product do storage product do dilume product group in query area ma sub item အများကြီးခွဲလိုက်မယ်အခုတော့ accessory လို့ပဲ sample ကျွန်တော်လုပ်မယ်ပြီးအောင်မှာじゃ UOM UOM ကကြတော့ units of measurement ဆိုတဲ့အတိတ်ပဲတို့ဝယ်ရင်ကျွန်တော်တို့ကရောင်းရင် pieces နဲ့ရောင်းပြီးတော့ဝယ်ရင်ကျွန်တော်က box နဲ့ဝယ်တာလည်းဖြစ်နိုင်တယ်ဆိုရင်တော့ measurement နှစ်ခု more than one နေနဲ့2 3 4ထည့်လို့ရပါတယ်ဆိုတော့1 box မှာကျွန်တော်ကအခု50ပါတယ်ဆိုတော့ဒါ multiple အဲ့တော့ stock measurement ကိုလုပ်တဲ့ချိန်မှာညာဘက်ခြမ်းမှာ base ဆိုတာလေးလုပ်တယ် base ကကြတော့ကျွန်တော်တို့ base အခြေခံကိုပြောတယ် okay therefore UOM ဆိုတဲ့ topic မှာပါရှိတယ်လေဆိုရင်ရောင်းရင်ဘာနဲ့ရောင်းတာများလဲပေါ့အမှ pieces နဲ့ရောင်းတာများရင် PCS ကိုရွေးထားလို့ရတယ်ဝယ်တဲ့အချိန်မှာက pieces နဲ့မဝယ် box နဲ့ဝယ်မယ်ဆိုရင် box ကိုရွေးထားနိုင်တယ် stock ဘိမ်းမှာလည်းပဲကျွန်တော်က adjustment stock adjustment တို့ stock receipt တို့ issue တို့ transfer တို့လုပ်တဲ့အချိန်မှာဘာအသုံးများလဲပေါ့ pieces နဲ့သုံးများဆိုရင် pieces ကိုရွေးချယ်ထားပေးရမယ်ပြီးပြီဆိုရင် save လုပ်မယ်ညာဘက်ပေါ်ဆုံးတော့ stock control tick လုပ်ထားမယ် stock control ဆိုတာတော့တချို့ဟာတွေကပစ္စည်းတွေမဟုတ်ဘူး quantity တွေမထိမှု labor charges တွေဆိုခဲ့ရင်တော့ဒီ tick ကိုဖြုတ်ထားလို့ရပါတယ် okay အဲဆိုပထမဆုံးတစ်ချက်အနေနဲ့ stock item code ကိုတည်ဆောက်မယ်ဆိုတော့နောက်ထပ် new code တစ်ခုတည်ဆောက်မယ်ဒီပုံစံတိုင်းပဲ similar to ရင်ကျွန်တော်ဘာလုပ်လို့ရလဲဆိုရင်ဒီပေါ်မှာ right click copy stock control item new right click paste item ကျွန်တော်လုပ်လို့ရတယ်လို့ဒီဘေးမှာလည်းပဲကျွန်တော်တို့ကဒီ save and new ဆိုပြီးတော့ကျွန်တော်သွားလို့ရတယ်အခုကတော့ A002 ဆိုတဲ့ item code တစ်ခုကိုကျွန်တော်တည်ဆောက်မယ်သူ accessory ပဲအမျိုးအစားတော့1 box မှာ120ပါတဲ့ဘူမျိုးစားကိုကျွန်တော်ဝယ်တယ်ပြီးပြီဆိုရင် save လုပ်မယ်ပြီးရင် browse အဲ့တော့အခုကျွန်တော်တိဆောက်လိုက်တာက A1 နဲ့ A2 အဲ့တော့ဆိုလိုချင်တာကဝယ်ယူမဲ့ပစ္စည်းတွေ supplier လည်းကျွန်တော်တို့ရှိပါပြီနောက်တစ်ခုကတော့ဝယ်မဲ့ stock လည်းပဲရှိပြီဆိုရင်ကျွန်တော် flow တွေကို notes လေးပြန်မှတ်မယ်ဆိုရင် number 1လိုအပ်ချက်က supplier ဖြစ်တယ် supplier ကိုဘယ်ရသွားလဲဆိုရင် supplier အောက်က maintain supplier နဲ့သွားတယ် number 2က stock ဒါဆို stock ကကြတော့ stock ရဲ့အောက်မှာရှိတဲ့ maintain item နဲ့ကျွန်တော်သွားပါတယ်အဲမှာ new ခေါ်တယ်ဒီနေရာမှာကျွန်တော်ကစားတာကြတော့ UOM နေထည့်တယ်အခုကကျတော့ဝယ်ယူခြင်းဆိုတဲ့အပိုင်းကိုသွားပြီဝယ်မယ်ဆိုတဲ့အပိုင်းမှာဆိုရင်ကျွန်တော် purchase ထဲကနေသွားပါတယ်ဆိုတော့ purchase ကကျတော့အဆင့်လိုက်သွားလဲရတယ် flow ကြော်ပြီးသွားလဲရတယ်အခုကတော့ကျွန်တော်အဆင့်လိုက်သွားပြပေးပါနံပါတ်1ကကျတော့ go down warehouse ကနေပြီးတော့ပစ္စည်းတွေ
မှာဖို့လိုအပ်ခဲ့ပြီဆိုတဲ့ချိန်ကျရင် request ကနေစလို့ရတယ်ဒီပစ္စည်းတွေကုန်တော့မယ်မှာပေးပါဒါဆိုကျွန်တော် purchase request ဆိုတော့ဝယ်ပြီးသားပစ္စည်းတွေ request လုပ်ပြီးသားပစ္စည်းတွေကိုဒီမှာလာပေါ်မယ်အသစ် request လုပ်မယ်ဆိုရင်တော့ညာဘက်ပေါ်ဆုံးတော့မှာရှိတယ် new button ကိုနှိပ် supplier name နေရာမှာကျွန်တော် ABC supplier ကိုရွေးပြီးရင်ကျွန်တော် date တွေရွေးချယ်မယ်ဒါဆို request လုပ်တာ1ရက် September ဆိုကြပါစို့ဆိုတော့အောက်မှာတော့ agent ဘယ်သူကတာဝန်ယူပြီးကျွန်တော်တို့ခေါင်းခံမဲ့ပြီးတော့ purchase request လုပ်တယ်လေဆိုရင်လူပြီးရင် credit terms ဒီ supplier နဲ့ညှိထားတဲ့ credit terms 30ဆိုင်60ဆိုင်ကျွန်တော်ရွေးချယ်နိုင်တယ်ပြီးရင် reference number တို့ extension number တို့ကကျတော့ purchase request တို့ဒီ PO တို့မှာဆိုရင်အရေးကြီးပါတယ်။ဒါဆိုရင်သူကကိုယ့်ရဲ့ internally ပဲ document number နဲ့ပြန်ပြီးတော့ညွှန်မလဲဆိုတဲ့ number ပါ။အခုကတော့ item code ကိုရွေးချယ်မယ် item A ဒါသူလိုတဲ့ပစ္စည်းကတော့10ခုလိုတယ်10ဘူးပေါ့။ဆိုတော့တဘူးမှာဘယ်လောက်ပါလဲဆို50ဆိုတော့ပစ္စည်းတွေကိုရောက်လာရင်30နဲ့50မြောက်ပြီးအခု900ရောက်လာပါလိမ့်မယ်။ request မှာဘယ်ဈေးလဲဆိုတာမသိရင်ထည့်စရာမလိုသေးဘူး။သိရင်လည်းထည့်လို့ရတယ်။ normal အပြင် warehouse ဘက်ခြမ်းကကျွန်တော်တို့ကဒီ price တွေအသိလိမရှိဘူးဆိုတော့ quantity ရဲ့ box ကဖြည့်ပြီးတော့ကျွန်တော် save လုပ်လိုက်ရအောင်မယ်ဒါဒီ purchase request ဆိုတဲ့အဆင့်ဆို purchase request ရဲ့အဆင့်ဒီဝယ်တာလည်းမဟုတ်သေးဘူးဝယ်ခွင့်ပြုဖို့အတွက်ကို management ကိုတင်ပြတဲ့ process ပဲရှိသေးတယ်ဒီပုံစံကိုလည်းပဲကျွန်တော် preview ထုတ်မယ် print ထုတ်မယ်လက်မှတ်ထိုးမယ်ပြီးရင်manual documentation ပေါ်တင်မယ်ဒီလိုလည်းရတယ်နောက်တစ်မျိုးကကြတော့ကျွန်တော် print မထုတ်ဘူးsystem ထဲမှာပဲတင်ထားမယ်ဆိုရင်လည်းရပါတယ် okay request ပြီးသွားပြီဆိုတဲ့အဆင့်ဆိုရင်နောက်တစ်ဆင့်ကကြ purchase order ဆိုတော့ management ကျွန်တော်ကြည့်မယ်ဒီ request ထဲမှာမှကျွန်တော်တို့ approve မလုပ်ရသေးသော ABC ဆိုတဲ့ supplier ကိုကျွန်တော်ဘယ်နှခု approve လုပ်မလဲဒါကိုကျွန်တော် purchase request ပေါ်ကနေ right click transfer to PO ကိုကျွန်တော်ပို့နိုင်တယ်ဆိုတော့ purchase order အဆင့်ကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့က order တောင်တင်လိုက်ပြီဆိုတဲ့အတွက်ကြောင့် supplier နဲ့ price ကညှိထားပြီးသားဖြစ်သွားပြီဆိုတဲ့အတွက်ကျွန်တော်ဒီမှာ price စထည့်လို့ရပါပြီဒါဆိုတခုကို4000နဲ့ကျွန်တော်ဝယ်မယ်အောက်တစ်ခုကကြတော့ကျွန်တော်6000နဲ့ဝယ်ပါမယ် okay ဒါကြတော့ order တင်လိုက်ပြီဆိုတဲ့အဆင့်မှာဆိုရင်ကျွန်တော်က save လုပ်မယ်ဒါဘယ်နေ့မှာ order တင်လဲဆိုရင်2ရက်နေ့ September မှာ order တင်တယ် save လုပ်တယ်ဒီအဆင့်မှာဒီလည်းပဲကျွန်တော်ဘာမရှိဘူးလဲဆိုရင်ပစ္စည်းတွေကိုလည်းမဝင်ဘူးငွေလည်းမပေးဘူးအကျွေးလည်းမဖြစ်သေးဘူးဆိုတဲ့ process ပါအခုချိန်မှာဒါကျွန်တော် stock ထဲမှာသွားပြီးတော့ maintain stock item မှာကျွန်တော်ကြည့်ရင် refresh ဒီထဲမှာကျွန်တော် A001 quantity မရှိသေးဘူး A002 လည်း quantity မရှိသေးဘူး okay အခုကျွန်တော် purchase ကိုပြန်ပြီးတော့သွင်းမယ်အခုသွင်းနေတဲ့ဒီ tab လေးတွေကိုကျွန်တော် flow လိုက်သွားမယ်ဆို control tab ကြီးကိုနှိပ်ပြီးတော့တစ်ဆင့်ချင်းသွားရင်လည်းရတယ်လို့ window ထဲမှာရှိတဲ့ကိုလိုချင်တဲ့ font ကိုရွေးချယ်ပြီးတော့လည်းကျွန်တော်သွားလို့ရတယ်လို့ tab view နေနဲ့သွားမယ်ဆိုရင်တော့ view တွေက dot tag into view နဲ့လည်းပဲကျွန်တော်သွားနိုင်တယ် okay ကျွန်တော်အခုပထမအဆင့်ကokay တော့ပထမဆင့်သွားခဲ့တာ purchase request ဒုတိယဆင့်သွားခဲ့တာကကြတော့ purchase order နော် purchase order အဆင့်ကိုရောက်လာအခုကတတိယဆင့်ပစ္စည်းတွေရောက်ပြီပစ္စည်းရောက်ပြီဆိုတဲ့ချိန်ကျရင်ကျွန်တော် good receipt ထဲမှာသွားနိုင်တယ်ဆိုတော့ good receipt အဲ့တော့ဒီနေရာမှာကကျွန်တော်တို့က report ထဲမှာဒါသွားကြည့်ရင် purchase order ကို apply နိုင်ဘာပေါ်လာမလဲဆိုရင်ပစ္စည်းမှားရတယ်မရောက်သေးဘူးဆိုတဲ့အဓိပ္ပာယ်ကိုရည်ညွှန်းလိုက်မယ်ဒါဆိုဒီမှာ900လို့ဘာလို့ပြလဲဆိုရင်10နဲ့တပူးမှာ50ပါတာနဲ့မြောက်မယ်10နဲ့တပူးမှာ120ပါတယ်1200ပါတယ်ဆိုတာနဲ့ကျွန်တော်မြောက်တဲ့သဘောပဲအဲ့တော့ကျွန်တော်ပစ္စည်းမရသေးဘူးဆိုတော့ပစ္စည်းတကယ်ရောက်လာခဲ့ရင်ဘာနဲ့သွင်းမလဲဆိုရင် good receipt နဲ့ကျွန်တော်သွင်းမယ်ဆိုတော့ good receipt ပြီးပြီဆိုရင် new button နှိပ်မယ် supplier ရွေးချယ်မယ် supplier ABC supplier ဆိုတော့ good receipt ဆိုတဲ့ပုံမှာ right click transfer from PO တင်ထားတဲ့ထဲက PO quantity တွေကိုကျွန်တော် select လုပ်ပြီးအဝင်ပြရမယ်အဲ့တော့ shipment က2ကြိမ်ရောက်တယ်ဆိုကြပါစို့ဒါဆိုရင်2ကြိမ်ခွဲဝင်မယ်ပထမတစ်သုတ်မှာအပေါ်က10ခုထဲကကျွန်တော်10ခုရောက်တယ်အောက်က10ခုမှာတဲ့ထဲကနေပြီးတော့5ခုရောက်တယ်ဆိုရင်ကျွန်တော် shipment 2ကြိမ်ခွဲထည့်လို့ရတယ်ဒါဆိုရင်8 5 okay
ဒါဆိုတော့ကျွန်တော်ဈေးနှုန်းရပြီ 8 box 5 box ပြန်စစ်မယ်ဆိုရင်တပူးမှာဘယ်နှခုပါလဲစစ်ချင်းဘေးက dot click နှိပ် rate ကို click နှိပ် base quantity ကို click နှိပ်ဆိုရင်တပူးမှာ50ပါတယ်ရှင်းနဲ့မြောက်တော့ဘူး400ရောက်ပါမယ်5ဘူးပါတယ်120ဆိုတော့600ဘူးရောက်ပါမယ်အဲ့တော့ good receipt ဘယ်နေ့မှာရောက်လဲဆိုရင်ကျွန်တော်က9ရက်နေ့မှာရောက်တယ်ဆိုကြပါစို့ဒီ save it ဒီအချိန်မှာဆိုရင်တော့ကျွန်တော် stock လက်ကျန်ဘယ်လောက်ဖြစ်သွားမလဲတခါတည်းစစ်လို့ရပါပြီ stock ထဲမှာရှိတဲ့ maintain stock ထဲမှာဒီပစ္စည်းခု400ရောက်ပြီ600ရောက်ပြီအကျွေးတော့ကျွန်တော်မဖြစ်သေးဘူးပစ္စည်းရတယ်ဆိုတဲ့အဆင့်မရှိသေးတယ်အဲ့တော့ဒီ stock receipt ပြီးသွားပြီဆိုတဲ့အချိန်ကျရင်အကောင့်ကဘာလုပ်ရမလဲဆိုရင် purchase invoice ကိုဖွင့်ရပါမယ်ဆိုတော့ purchase invoice ဖွင့်နေရ2မျိုးရှိတယ် good receipt ထဲကနေပြီးတော့ပဲ right click transfer to purchase invoice ကိုတွားရင်လည်းရတယ်လို့နောက်တစ်မျိုးကတော့ purchase invoice ထဲကိုတွားမယ်ဆိုတော့ new ခေါ်မယ် supplier ရွေးချယ်မယ် purchase invoice ပေါ်မှာ right click နှိပ်မယ် transfer from good receipt ကနေပြီးတော့ကျွန်တော် transfer လာပါမယ်ဆိုတော့ဒီ transfer မှာက10ခုလုံးယူမယ်5ခုလုံးယူမှာဖြစ်တဲ့အကြောင်း tick all ကို tick နှိပ်မယ် okay နှိပ်မယ်ကြာပြီဆိုရင်ကျွန်တော် save လုပ်လိုက်ပါမယ်ဒီကကြတော့လဲကျွန်တော်10ရက်နေ့ September မှာ purchase invoice ဖွင့်ပါတယ်အဲ့တော့ဒီအဆင့်မှာဆိုရင်တော့အကျွေးဖြစ်ပြီး accountant အနေနဲ့ကကြတော့ double entry ကို check လုပ်ချင်တယ်ဆိုရင်ကျွန်တော်က right click double entry ကို show double entry လဲနှိပ်လို့ရတယ်လို့ control O ကိုနှိပ်ပြီးတော့လဲ double entry check လုပ်နိုင်တယ်သူက credit payable ABC supplier payable ပုံမယ် purchase account တွေကို debit နှစ်ခုဝင်ပါမယ်ဆိုရင်ကျွန်တော် check လုပ်ရမယ့်အဆင့်ကနှစ်ခုရှိတယ် stock တွေဝင်ပြီးပြီဆိုရင် supplier အချွေးစင်းကိုသွားစစ်မယ် supplier ထဲမှာရှိတဲ့ maintain supplier ABC supplier မှာဒီခုနက6သိန်းနဲ့2000အကျွေးပေါ်ပြီး stock ထဲမှာရှိတဲ့ stock item မှာကျွန်တော်ပစ္စည်း400နဲ့600ဝင်ပြီးပါဒါကြတော့ကျွန်တော် report ကိုသွားစစ်တဲ့အပိုင်းဖြစ်တယ်အဲ့တော့ဒီ purchasing ပိုင်းမှာဆိုခဲ့ရင် purchase request purchase order good receipt ပြီးတော့မှ purchase invoice အဆင့်4ဆင့်လုံးကိုတွင်းရင်လည်းရတယ်လို့ good receipt လုပ်ပြီး purchase invoice 2ဆင့်နဲ့တွင်းရင်လည်းကျွန်တော်ရပါတယ်ဆိုတော့4ဆင့်လုံးတွင်းတဲ့ကောင်းကျိုးကတော့ department အလိုက်ကိုလိုက်ပြီးတော့ control မိတယ်တဘောကတော့ order တင်ထားတာဘယ်နှခုရဖို့ကြံနေသေးလဲဆိုတော့ supplier နဲ့ပြန်ပြီးတော့ကျွန်တော် check and balance လုပ်လို့ရတယ်အဲ့တော့ purchase report ကိုကျွန်တော်ပြန်စစ်မယ် outstanding report ကိုပြန်စစ်မယ် purchase order ပြန်စစ်မယ် apply ဆိုရင်မှားရတဲ့အခု900မှာ400ပဲရောက်သေးတယ်100ရဖို့ကြံသေးတယ်1200မှာ600ပဲရသေးတယ်ဆိုတော့နောက်ထပ်600ရဖို့ကြံသေးတယ်ဆိုတော့ status မျိုးပြန်မြင်နိုင်တယ်အဲ့တော့ဒီလိုမြင်နိုင်တော့ကျွန်တော်ဘာကောင်းကျိုးရှိလဲဆိုရင် sales တင်တဲ့အရောင်း sales order တင်တဲ့အချိန်မှာ order လက်ခံလို့ရသေးလားမရသေးဘူးလားဆိုတာကိုကျွန်တော် check လုပ်နိုင်တယ် example ကျွန်တော်တို့ stock report ကိုပတ်စီအောင်ပါ stock ထဲမှာရှိတဲ့ report ထဲက physical worksheet report ဒီ physical worksheet report မှာဗာစစ်လို့ရမလဲဆိုတာ preview နှိပ်ကြည့်မယ်ဒီနေရာမှာကျွန်တော်တို့က A001 A002 ဆိုတဲ့ item နှစ်ခုဒီ400နဲ့600ရှိနေတော့လည်းပဲဘယ်လောက်ရောင်းလို့ရနိုင်တယ်လဲဆိုတော့ available quantity ကအခု900နဲ့1200 sales order လက်ခံလို့ရတယ်ဆိုတဲ့အဓိပ္ပာယ်။ဘာကြောင့်လဲဆိုတော့ကျွန်တော်က100ဒီ on the way purchase order မှာထားတယ်။နောက်တစ်လနေရောက်တာလည်းဖြစ်နိုင်တယ်။လကုန်ကြီးရောက်တာလည်းဖြစ်နိုင်တယ်။600ပဲပစ္စည်းလက်ကျန်ရှိနေပေမဲ့ sales order လက်ခံတာဒီနောက်ထပ်600တင်လာတာရှိတဲ့အတွက်ဒီနောက်ရောက်မဲ့ future quantity အဝင်ကိုတွက်ပြီးတော့ sales order ကိုလက်ခံထားလို့ရတယ်။တဘောတော့ PO ဒီနောက်လ15ရက်နေ့မှာရောက်မယ်လို့မှန်းနေဆိုရင် sales order ကိုကျွန်တော် promise ပေးလို့ရတာကနောက်လကုန်သို့မဟုတ်နောက်လ20ရက်နေ့မှာ sales order ကို promise ပေးလို့ရတယ်။တဘောကတော့ future ရနိုင်တဲ့ quantity ကိုပါမှန်းလို့ရတယ်။ဘာကြောင့်လဲဆိုရင် PO ရဲ့ကျွန်တော် function ကိုအသုံးပြုလို့အဲ့တော့ဒီကောင်းကျိုးလေးတခုရှိပါတယ်။ Okay အခုကျွန်တော်ပြပြသွားတဲ့ topic က purchasing အပိုင်းဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။အခုလိုမျိုး SQL software နဲ့ပတ်သက်ပြီးပဲဖြစ်စေ other accounting software knowledge များကို learning လုပ်ချင်တယ်ဆိုခဲ့ရင်တော့ဒီ YouTube channel လေးကို subscribe ဘေးမှာရှိတဲ့ notification all button ကိုနှိပ်မယ်ဒီနေ့ဗီဒီယိုလေးကို like လုပ်ပြီးတော့ကြည့်ရှုနိုင်ပါတယ်
ကျေးဇူးတင်ပါတယ်